သူနဲ့အပြင်မှာလဲခင်တယ်လွန်ခဲ့ကြာပြီလွန်ခဲ့9နှစ်လောက်တည်းကရှင်းသီးလာတယ်တကယ်ချင်းဖြစ်ညီကလူလည်းဖြစ်နေတယ်သူကဒီလိုလူတွေနဲ့လို့အတူတူတွေ့လို့ကတော့ပြောရဲပေါ့အာမင်းဖို့မြင့်နေရကြာပြီကျွန်တော်မော်ရယ်စားလို့ထဲကသင်တန်းအတူတူတက်ထဲကသူနဲ့ကတကယ်ချင်းသူကခင်ဖို့ကောင်းတယ်ကျွန်တော်လည်းဆိုလို့ရှိရင်အဲ့လိုပေါင်းလို့တင်းလို့ကောင်းတယ်အဲညီကလူပေါင်းလို့လည်းရတယ်ရင်းမဲ့ချင်းနေရပေါ့အဲ့လိုတစ်ခုလုံးမဲ့ဆိုလည်းရတယ်ညှီလို့ရတယ်အဆင်ပြေတယ်သူကသူကြောက်ရတတိထားမိရအချက်ပါလဲဆိုတော့မင်းဖို့မြင့်ကျွန်တော်လည်းရုပ်ချင်းတူတယ်ရုပ်ချင်းတော်တော်တူတယ်တူရဲ့အာသာချက်ကိုပြောမယ်ဆိုရင်တော့အဲ့လိုဆိုရှယ်ကောင်းတယ်သူကအဲ့လိုပေါ့သက်ဆိုင်ရေးရန်ကောင်းတယ်တခါကြီးကျရင်ကျွန်တော်သူ့စီကတင်ရတာအများကြီးရယ်ပေါ့သက်ဆိုင်ရေးဖတ်မယ်သူရဲ့အာသာချက်ကိုအရင်ပြောရမယ်ဆိုရင်သူကအဲစိတ်ကောင်းရှိတယ်ပွင့်လင်းတယ်ဟိုလူတွေပေါ်မှာအလုံးကိုသူခွင့်လွတ်တယ်လို့ချစ်ချင်းမြတ်တာရှိတယ်အားနဲ့ချက်ကတော့အလောက်တော့မရှိပါဘူးလားအားနဲ့ချက်ကတော့အလိုကြီးတော့မမြင်မိပါဘူးသူ့ရဲ့အားနေချက်ကဘာလဲဆိုတော့သူကလူတွေကိုအရင်အားနာတတ်တယ် if you were the next one jam peace ဖြစ်တယ်ငြိမ်းချမ်းတယ်ဆိုတော့အပြည့်အောင်နဲ့ပေါ့အဖြူရောင်ပေါ့အဲ့လိုဗလာကြီးနဲ့ပဲကွာအဲ့လိုသူ့စပင်းအတိုင်းပဲအဲ့လိုရွှေရောင်နဲ့အဲ့လိုလှန်တင်တာဟဲ့အကောင်ရောင်ရှိကာတွန်းဆိုရင်ပူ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 ကာတွန်းလေကျွန်တော်ငယ်တော့ဖတ်ရတဲ့ပူပူကာတွန်းဘာလို့ဆိုတော့ခေါင်းကြီးနေလို့တကယ်လို့ပေးမယ်ဆိုရင်တော့သူတကယ်အသုံးလို့မယ်သူလိုအပ်မဲ့ပစ္စည်းမျိုးတော့ပေးဖြစ်မှာတဲ့ရက်ထဲတဲ့ဘူးလေးရောဆလိတ်ထဲတဲ့ဘူးလေးရောအဲ့လိုမျိုးလေးပေးချင်ပါရောသူကြိုက်တယ်ဆာဟောကြိုက်ပါလို့အစုံကြိုက်တယ်သူကြိုက်တယ်အစားအစားတန်ပေါက်တူကြီးထမယ်ဆာတော့ခေါပဲပြည့်စင်ပြပါတယ်သူလိုဘော်ရိုင်းနဲ့ခီထွက်ကတော့ပြောဖို့ကောင်းပါဘွာပြင်းဦးလေးကိုပို့ပြီးတော့သွားချင်သူဘလုံးပွဲကြည့်တာတိတ်မတွေ့ဘူးအဲ့လိုမန်ယူကြိုက်မထင်တာပဲဒီကောင်ကမန်ယူလားမသိဘူးကျွန်တော်အဆင်ပြေဟောတော်နေအဲ့နှစ်ခုတော့ကွာအဲကျွန်တော်တကယ်ရထားကိုရှာနေကျွန်တော်တူတူတွဲပြီးတော့အဲဒီဇလန်းလေးမှာတရားကောင်းကောင်းနှစ်ယောက်ပေါင်းပြီးတော့တရုပ်ဆောင်ထားတယ်ဒီဇကားလေးကိုအားပေးကြပါလို့ကျွန်တော်တို့ညီကိုနှစ်ယောက်အကောင်းဆုံးကြိုးစားထားပါတယ်လို့ထပ်လာလို့ရှင်ပြည်တရားအားလုံးအားပေးကြပါလို့ကျွန်တော်ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်